အေယာဝီတိုင်းဒေသကြီးဖျာပုံခရိုင်ကြိုင်လက်မြို့နယ်ကဒေသခံပြည်သူတွေအတွက်သာသနာ့ဝင်ကြီးဦးဆန်းစင်နဲ့အလူရှင်တွေကမွေစိတ်ဖြစ်စေတွေကိုအောက်တိုဘာလ6ရက်နေ့ကတွားရောက်လှူဒန်းခဲ့တာပါအခုချိန်ဟာမိုးရင်းကာလကိုရောက်ရှိနေပြီးမို့အေယာဝီတိုင်းကြိုင်လက်ကပြည်သူတွေဟာမွေးအနေနဲ့ရင်ဆိုင်နေကြရတာမို့အခုလိုမွေးစိတ်ဖြည့်စေးတွေကိုလာရောက်လူတန်းတာဖြစ်တယ်လို့ပြည်တော်စုဝင်ကြီးဦးဆန်းစင်ကပြောကြားခဲ့ပါတယ်မွေးစိတ်ဖြစ်စေပါဝင်ကျမရေးငွေပရိသာပင်ကျမရေးဆိုင်ရာရေးပေါ်တုံးစေဝတ္တတာတွေစုစုပေါင်း39သိန်းကျော်ဘူးကိုတူရန်ခဲ့ကြတာဖြစ်ပါတယ်။အေယာဝီတိုင်းဒေသကြီးကိုမွေးစိတ်ဖြစ်စေအခုလိုလှူဒန်းမှုဟာဒုတိယအကြိမ်မြောက်ဖြစ်ပါတယ်။သာသနာ့ဝင်ကြီးဦးဆန်းစင်ဟာအရင်တုန်းကအေယာဝီတိုင်းဒေသလွှတ်တော်ဥက္ကဋ္ဌအဖြစ်တာဝန်ထမ်းဆောင်ခဲ့ပါသေးတယ်ရှင်။ကျွန်တော်လွှတ်တော်ဥက္ကဋ္ဌတာဝန်ရောက်ပါလေပဲဒီမှာလာလို့လာနော်။ကုရားကြီးရဲ့စေတနာသလားတရားတွေကြောင့်ကျွန်တော်တိုင်းလည်းပဲလက်ပကမြို့ပေါ်မှာလိုက်ပါပြီးတော့မှကျေးဇူးတော်ရောက်ကုရားကြီးကိုယ်ရဲ့ပြည်ကြီးတွေကိုကျွန်တော်တို့နောက်ဆက်နေမှာလိုက်ပါထူထမ်းခဲ့ကျမတူတူအောင်ကသတင်းပေးပို့ထားတာပါ။